Dhako anandagati karosa kuma karosa di balosa manoho katapina bhagavata Radha tamata mudina dhamiya kathaya tantatita tamadapita tamudesita Nambahantita katapata bhagavata radha tamata buddhata Bhadita abhinadita wa anumodita wa Uddhaya tana katapa bhagavata radha tamata buddha bhivatitva Bhrakina katava bhagavi Ananda niva ananda athagoto ka nai Gati karo zakuma karo gati kara udinte di lagaw Zati balo sama nawo zati bala luli di lagaw Rahata tamata muddhita arangkungshin tamata buddha kungshin phito mudho Katapina bhagavata Bhuno chopatakin katapa phyakshin di Dhamiya kathaya tiyane layo to sakaphin tantatita thinsha pyado muvati shi tho Tamadapita kaungswa saukji si atto mudi shi tho Tamudde sita kaungswa nyanko thapye sido muvati shi tho Tambandita kaungswa apya aphin shwenlan techwa si atti shi tho Rahato tamata buddhata arangkungshin tamata buddha kungshin phito mudho Katapata bhagavato bhuno chopatakin katapa shino myapya a Katapata bhagavato bhuno chopatakin katapa shino myapya i Bhadita hoja pyata susumado mu adde tiyasakako Abhinanditawa alon nita jagundi phive Anumoditawa wamya anumo tatu khoso jagundi phive Adana niyama uthaya thayve Katapa arahanta tamata buddha arangkungshin tamata buddha kungshin phito mudho Katapa bhagavata bhuno chopatakin katapa shino myapyako Abhiwa ditawa alon yodeswa shikhoja gongye Bhrakina katava leyaye hlele tiko pyuye pakamaidu phekwa twaja legomyi Ananda thochikhama Gatikara udinte ji di lagaw Zodi bala lulin di lagaw Arangkungshin tamata buddha kungshin phito mudho katapa shino myapyakaတရားစကားဖြင့်ကောင်းစွာထင်ရှားပြတော်မူအပ်သည်ရှိသောကောင်းစွာတရားကိုစောင့်ကြည့်စေအပ်သည်ရှိသောကောင်းစွာအပြကောင်းစွာဉာဏ်ကိုထက်မြက်စေတော်မူအပ်သည်ရှိသောကောင်းစွာအပြအဖြစ်ဉာဏ်ကိုရှင်လန်းတက်ကြစေအပ်သည်ရှိသောအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောကတ္တဗရှင်တော်မြတ်ဖျား၏ဘုန်းတော်၆ပါးသဖြင့်ကတ္တဗရှင်တော်မြတ်ဖျား၏ဟောကြားပြတာဆိုဆုံးမတော်မူအပ်တဲ့တရားဒေသနာတော်ကိုအလွန်နှစ်သက်ကြကုန်သည်ဖြစ်၍ဝမ်းမြောက်လို့မောတာတို့အနုမောဒနာခေါ်ဆိုတော်မူခေါ်ဆိုကြပြီးဖြင့်နေရာမှထ၍ဘုန်းတော်၆ပါးသဖြင့်အရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောကတ္တဗရှင်တော်မြတ်ဖျားကိုအလွန်ယုံသေးစွာရှိခိုးပြီးတော့လက်ရ၏၃ကြိမ်လှဲ့လေ၍ဖက်ခွာသွားကြပြီနော်ဒီဘက်မှာနောက်ဆုံးပိုင်းလေးကိုနည်းနည်းလေးစပ်ပြီးပြောကြည့်အောင်သူတို့ကတ္တဗမြတ်စွာဘုရားကတရားဟောပြီတရားနာနေပြီနာပြီးတဲ့အချိန်ခါကျတော့တရားကိုသာတို့အနုမောဒနာခေါ်ဆိုပြီးတဲ့အချိန်ခါမှာသူတို့ဘာလုပ်တယ်ဥဋ္ဌာယတဏကတ္တဗံဘဂဝတအရဟံသမ္မာသမ္ဗုဒ္ဓအဘိဝါတိတဝါဒါလေးပါနေရာကထတယ်ထပြီးမှအရဟံကိုရှင်သမ္မာသမ္ဗုဒ္ဓဂုဏ်ရှင်ဖြစ်တော်မူသောဘုန်းတော်၆ပါးသခင်ကတ္တဗရှင်တော်မြတ်ဖျားကိုရှိခိုးဝတ်ပြုကြတယ်ထိုင်ရဟုတ်လားမဟုတ်ဘူးနော်ဒါကြောင့်ခုကလည်းတချို့အိန္ဒိယအနဝင်အိန္ဒိယအမျိုးသားတွေရှိခိုးတဲ့အလေးအထားဟာဒီသာမန်လာတဲ့အလေးထားနဲ့တချို့တော်တော်လေးတူတယ်လို့ယူဆရတယ်နော်နေရာမှထပြီးတဲ့အခါကျတော့မှရှိခိုးတာဘာဖြစ်လို့နေရာကထတယ်လဲဆိုတဲ့အကြောင်းပြချက်ကတော့နောက်တစ်ခုရှိနေတာကရှေ့တုန်းကပါတိဝန္တိတဝါဆိုတဲ့ဒီအသုံးနှုန်းရှိပါတယ်ခြေတော်ကိုသွားပြီးဥတိုက်တာပဲရိုးရိုးတမ်းမှန်ရှိခိုးရုံမဟုတ်ဘူးနော်ဘုရားရှင်ရဲ့ခြေတော်အစုံကြားပရုံကိုသွားပြီးတော့နဖူးနဲ့တိတိကျကျဥတိုက်တော့မတ္တထပြီးသွားမှဖြစ်မဲ့ပုံစံရှိနော်တရားနာပြီးတဲ့အချိန်ကမတ္တထပြီးတဲ့အချိန်ကမြတ်စွာဘုရားထံသွားပြီးတော့ဘုရားရှင်ရဲ့ခြေတော်ကိုမိမိတို့ရဲ့နဖူးဖြင့်ဥတိုက်ရတယ်ဥတိုက်ပြီးမှဘုရားကိုလက်ဥချီလက်ရရဲ့လှဲ့လဲ၃ကြိမ်လှဲ့လဲပြီးတော့မှထွက်ခွာသွားပြီလက်ဥကလေးကြီးနောက်ဆုတ်ပြီးတော့ထွက်သွားနော်အဲ့တော့ဒီနေရာမှာကတ္တဗရှင်တော်မြတ်ဘုရားကဘယ်တရားတွေကိုဟောတယ်လဲလို့မေးရင်တော့အထက်ကရာဆရာတော်ကဒီနေရာမှာဖွင့်ထားနော်
Dhamiya Gathayati Ida Tati Padilavataya Bove Nivata Paditan Yoda Dhamikatha Wedi Dapa Dhamiya Gathaya Diane Leo de Zagasraga Valelo me Ida Inyana Tati Padilavataya Tatigo Dapan Yazin Doha Bove Nivata Paditan Yoda Sine Nige Bude Kana Asin Sesali Sido Dhamikatha Diazaga Huye Wedi Dapa Dia Bei Dhamikatha Diazaga Go Wedi Dapa Dia Bei Sine Nige Bude Kanda Asin Sesa Nide Diazaga Dinia Masulure Parile Zodi Bala Lulin Adwet Dia Hope Gadigara Udin Jiga Daidun Pit Mimi Adwet Dia Hobu Masia Kage Papilo Mimi Adisa John Joseph Brisa Nuba Susan Kaga Nagami Manya Punya Masahi no Toda Bali Manya Punya Masahi Daga Mimi Adisa John Sutan Shutabi Sini Good Dinia Maga Amada Mimi Dino Chicken Lisa needed Zodi Bala Lulin Adwet Dalhin Diazaga Hoja Timido Muyan Duga Sayafan Ye Udi Jago Gadaba Shinomia Piakin Divida Pit Divida Pit Adwet Sine Nega Bude Kana Asin and Sessa needed Yazaga Hobi Velu Sine Nega Bude Kana Asin Tata Hibagawa Zodi Bala Dona Lamaga Tana Odina Dado Mahabari Balinge Bana Dabinuna Nyana Batidawa Odinoti Dadina Nama Bamada Ushara Nayo Dodi Adina Nina the Bidi Lava Yadama Gatedi He says so Ua Tata to Zodi Bala Dune Abagawa Gadaba Sinomia Piadi Zodi Bala Donenika Lamaga Tana Yonyane Ayatana Go One Yonyane Yadu Tanandrago Odina Tado the way Dini Tadawa Modiga Nama Hobavi Alone Yonyan Yadu Tanandrago Yole don't be the way Dini Rawa Amusaramate Mababu no Mahabari Balinge Bana Mahabari Binchi Yado Blimbu tonight Dabinodanyana Dabinodanyano Yago Batidawa Lula don't that give Odino the way you Dini Tadawa Modiga Adi Pipavi Body Binchi Yado Blimbu tonight Dabinoda Nyango Yue don't that video The wind needed Ravamukide, Dadidada Nama, Dadidada together. You are the voice needed. Then get to the Bogomio Midiga, Bogomio Apo. Pamada we had a mimi your Baba Sasas in detention, the Inna your Domatin Dadi. Idi Adina Ido Sasi, Donina Nifit, the Dibri Lavaya, the Digo de Panya, the Dokadama, the Adam Yanko, the Hojabia, Sosumaro Mulevi. The deep bayong of Pia Londo, Piasin, down, no? Salibana, Deha, Yonyan Ayatana go, that way Dini Ravamium Hoku. What if they say Yada Brimboy Ma, that when you that Yango you don't have it, the wind Dini Ravado Kid, Dilo Davino that Yango Yolin don't have it, Dini, then get to the book dear Apo. Mimi Yoyo Bobo Sasani, Nitanjin Ragaro, Mademu, Mimi Yoyo Bobo Sasani, needed Saga Pagara. Yogi below the voice Bogdan. Tane Jore, Tomine Jore, Nine Jore, Jessie Jore, Poine Jore, Poine Jore. Hopla. Any look Johnny Darigo Paviorale, Mimi Yoyo, Bobo Sazane, Nitani Jare. Dilo Mimi Yoyo, that in a Biota meeting of Biota Sidam and Gama Water Associated of John Webby, Nitane Suragaro. Delo Miato body bench, bring with Tenet. Labinoda, Yango, you don't need it. Your jargon deal of Madova way. He looked violent. Vidoga, Labinoda, Yango, you only don't have needed book with Mobu or the Gaidi senior payment. No? I do Babe. Many of Punyago, you only don't need a book. Maybe you're Bobo Sazan, knitting me to Dobama. Matobu way. No? Having a Dinyama and Tegraga. What are really the good of Pobiatan? No? Para the Modawadi, Hiraba, and Wadandi, Para the Modawadi Ragaro. The Hojongani, Lambi Violet, the Modra, the Pagama Hida, Mategi Ragaro, the Bude Joma Hida, Mategi Gupur. No? That is the Bude Joma, Tisi needed, Mategi Garo, fellow Messi Jale. Rali Balayada, and Dada Barami, your Bude, the Vada Vinoda, Yana,
ฏิวิเศษตวะวิตติသဟတဘိက္ခုပရိဝါရလောကေဝိစရာမိဧဝမေဝံတုံမိတတ္တပါရမီယောပုရိတဝါတပ္ပညောတဉာဏပฏิဝိเศษတဝါသမဏဂဏပရိဝါရောလောကေဝိစရိတတိဧဝရူပိဏနာမတရားပမတံအပိစိတောနယုတ်တန္တိယထာတပပိဇာယစိတ်တနာမတိဧဝံကာမေတုအာတိနောနိခမေသအာနိတတကထေတိတိပရသမုဒ္ဒဝါတိထေရသမုဒ္ဒတဖကံ၌သင်တော်တော်မူကြကုန်သောမထေကြီးမထေကျော်ပုဂ္ဂိုလ်တုပုဂ္ဂိုလ်မောတို့သည်ကဧဝံဤသောဝတ္တန္တိမိတ်ဆိုတော်မူကြလေကုန်၏ဒီဝတ္တန္တိအဘယ်သို့မိတ်ဆိုတော်မူကြလေကုန်သနည်းဇောတိပါဠဇောတိပါဠဟံဃာတိတတ္တပါရမီယော7ပါးကုန်သောပါရမီတော်မြတ်အပေါင်းတို့ကိုပုရိတဝါဖြည့်စည်းမှုတော်မူပြီး၍တပ္ပေညောတဉာဏတပ္ပေညောတဉာဏတော်မြတ်ကိုပရိဝေစေတဝါထွင်းဖောက်သိမြင်တော်မူပြီးသည်ဖြစ်၍ဝိတတိသဟတဘိက္ခုပရိဝါရော2000သောယဟန်တန်ခါချမ်းရန်လျက်လောကီလောက၌ဝိစရာမိယထာလှည့်လည်ကျဆသွားလာနေထိုင်ရပြီတကဲ့သို့ဧဝမေဝံဤဥပမအတုသာလျင်တွန်ပြီးသင်သည်လည်းပဲသတ္တပါရမီယော7ပါးကုန်သောပါရမီတော်မြတ်အပေါင်းတို့ကိုပရိတဝါဖြည့်စည်းဖို့တော်မူပြီး၍သဗ္ဗညုတဉာဏသဗ္ဗညုတဉာဏတော်မြတ်ကိုပရိဝိစိတ်တဝါထွင်းဖောက်သိမြင်တော်မူပြီးသည်ဖြစ်၍သမဏဂဏပရိဝါရောယဟန်ဂိုင်းသံဃာအပေါင်းချမ်းရလျက်လောကီလောက၌ဝိစရိတတိလှည့်လည်ကျဆသွားလာနေထိုင်ရပြီလက်တံဧဝရူပေနနာမတရားဧဝရူပေနနာမဤကဲ့သို့သောသဘောရှိသည့်မြင်သောတရားသင်ကဲ့သို့သောပုဂ္ဂိုလ်မျိုးသည်ပမာဒံမိမိရောရောဘောဘောဆဆဖြင့်နေထိုင်ခြင်းသို့အပိစီတုံယခိအံတော်ခဏယုတ်တာမသိပေဣတိဤသို့လျင်ယထအကျင့်သောအခြင်းအဖြစ်အတ္တထိုသောဒီပါဠလူလင်အဖို့ပပ္ပေဇာယသာသနာဘုံသို့ဝင်ရောက်၍ရှင်ဟံပြုခြင်းကစိတ်တံစိတ်တိနမတိညွတ်ကိုင်းဆိုင်၍လာနိုင်၏ေဝံဤသို့သာသနာဘုံသို့ဝင်ရောက်၍ရှင်ဟံပြုနိုင်လောက်အောင်ညုတ်ကိုင်းဆိုင်နိုင်လောက်အောင်သောအခြင်းအဖြစ်ကာမေတုဝတ္ထုကာမကိလေသာကာမတို့၌အာတိနောသအပြစ်ကို၎င်းနိခမေကာမတို့မှာထွံ့မြောက်ကြောင်းဖြစ်တဲ့နိခမအတ္တ၌အာနိတန္တသအကျိုးအာနိတန္တကို၎င်းကထေတိဟောကြားပြတာဆိုဆုံးမှာတော်မူလေ၏ဣတိဤသောဝတ္တန္တိမိတ်ဆိုတော်မူကြလေကုန်၏သမုဒ္ဒရာတစ်ဖက်ကမှတည်ရှိတော်မူကြတဲ့မထေကြီးမထေကျော်ပုဂ္ဂိုလ်တုပုဂ္ဂိုလ်မောတို့ကတော့ကတ္တဗဘုရားရှင်ကသောတိပါဠလွတ်လင်ကိုဒီလိုပြောပါတယ်ဘယ်လိုဟောလဲသောတိပါဠငါဘုရားသည်ပါရမီ7ပါးကိုဖြည့်ဆည်းမှုတော်မူပြီးတဲ့နောက်သဗ္ဗညုတဉာဏ်တော်ကိုထိုးထွင်းသိမြင်ပြီးတဲ့အခါယဟန်2000ချမ်းရန်လျက်လောကမှာလက်လဲကျဲဆန်းပြီးတရားအပေါင်းကိုချေချွတ်ရသလိုသင်လည်းပဲပုံစံတူပဲနော်ဒီပုံစံအတိုင်းမဲ့သင်လည်းပဲပါရမီ7ပါးကိုဖြည့်ကျင်ပြီးတဲ့အချိန်ခါယဟန်သဗ္ဗညုတဉာဏ်ကိုထွင်းဖောက်သိမြင်ပြီးတဲ့အချိန်ခါယဟန်ဂိုင်းသံဃာအပေါင်းချမ်းရန်လျက်လောကမှာလက်လဲကျဲဆန်းသွားလာနေထိုင်ရမယ့်ပုဂ္ဂိုလ်မျိုးဖြစ်တယ်ဒီလိုသဗ္ဗညုတဉာဏ်ကိုရပြီးတော့တရားအပေါင်းကိုချေချွတ်ရမယ်ယဟန်တန်ခါအပေါင်းခြံရပြီးလောကမှာလှည့်လေကျဲစားသွားလာနေထိုင်ရမယ်သင်္ကေတသောပုဂ္ဂိုလ်တယောက်အဖို့သားနဲ့ပြောသမီးနဲ့ပြောဇနီးနဲ့ပြောမြီးနဲ့ပြောပစ္စည်းတွေနဲ့ပြောဆိုတဲ့အပျော်ကြီးပျော်ပြီးတော့မာနရဝဇ္ဇဒုက္ခမှာကြွရကြွကြောင်းလွတ်ရလွတ်ကြောင်းဖြစ်တဲ့မဲခင်ရှင်ပါအကျင့်မြတ်တရားတွေကိုမိမိရော့ရော့ပေါ့ပေါ့ဆဆနဲ့နေထိုင်ဖို့ရန်အတွက်ကတော့မတော်ဘူးအဲ့ဒီနီးဖြင့်ပေါ့ဒီလိုစတဲ့နီးအဖြစ်သောဏိပါဠလွတ်လင်ရှင်ဟံပြုတ်နိုင်လောက်တဲ့အချင်းရာအဖြစ်ကာမတို့၌အပြစ်တွေကိုလည်းဟောကြားပြတာအဆုံးဆုံးမှတော်မူတယ်ကာမဂုဏ်တွေရဲ့အပြစ်တွေကိုလည်းဟောပြတယ်နိခမလို့ခေါ်ဆိုအပ်တဲ့ကာမဂုဏ်မှထွံ့မြောက်ခဲ့သောရရှိနိုင်တဲ့အကျိုးအာနိတန္တတွေကိုလည်းဟောပြတယ်နော်အဲ့ဒီလိုသမုဒ္ဒရာတစ်ဖက်ကမှရှိတယ်မထေကြီးတွေကတော့အမိတ်ရှိတော်မူကြပါတယ်နော်ဒီတော့ဇာတိပါဠလွတ်လင်ကိုကတ္တဗရှင်တော်မြတ်ဘုရားကယဟန်ပြုတ်နိုင်လောက်တဲ့အကျင့်အဖြစ်စိတ်ဓာတ်တွေညှို့ကိုင်းကျိုင်းလာအောင်ဟောပေးပြီဟောလိုက်တဲ့အခါကျတော့ဘာဖြစ်လဲမဖြစ်တယ်လို့မပြောခင်ဒီကကြီးတွေဥစဉ်ကတော့နည်းနည်းမေးကြည့်တယ်ဘုန်းကြီးကလည်းဒီကကြီးတွေကိုရှင်ဟန်ပြုတ်ကျင်လောက်အောင်တရားဟောရင်ဒီကကြီးတွေဘာလုပ်ကြဟမ်အဲ့ဒါပဲကြွားတာဟုတ်တယ်မဟုတ်လားတရားမရတာလည်းမပြောနဲ့ဟုတ်တယ်မဟုတ်အထာခောအာနန္ဒဇောနိပါလောမနောဂတိကာရံကုံဘကာရဣတဒောသာအာနန္ဒညီဘောအာနန္ဒအထာခောထောအခါ၌
ဇောတိပါလောမနောဇောတိပါလလွတ်လင်းသည်ဂတိကာရံကုမ္မကာရံဂတိကာရဥဒိတေကိုဣတဝဇနဤစကားကိုဩစပြောကြခဲ့လေပြီအိမ်ပြန်ရောက်ကြပြီဆိုကြပြီနော်ကတ္တဗဘုရားရှင်ထမ်းမှပြန်လာကြပြီပြန်လာတဲ့အချိန်ခါကျတော့မိတ်ဆွေနှစ်ယောက်နော်ဇောတိပါလလွတ်လင်ကဂတိကာရဥဒိတေကြီးကိုပြောပြီဘယ်လိုပြောလဲဣမနုတောသမ္မာဂတိကာရဓမ္မသုဏ္ဏတောအထသပနအကရသမအနကာရိယနပပေစိတ်တိဇောတိပါလလွတ်လင်ကဂတိကာရဥဒိတေကြီးကိုမေးတယ်နော်မမဂတိကာရအဆွေတော်ဂတိကာရတွင်တင်သည်ဣမံဓမ္မဧကတောသောတရားဒေသနာတော်မျိုးကိုသုဏ္ဏတော်နှုတ်နာကြရသည်မဟုတ်ပါလားသင်ဒီလိုတရားမျိုးနာနေရတယ်မဟုတ်ဘူးလားနော်အထသပနထိုသောကြားနာရသည်ဖြစ်ပါလျက်လီအကရာသမာအေယတိထောင်လူပေါင်းမှအနဂရိယံအေယမထောင်နဲ့ယဟန်ပေါင်းတို့နပပိစိတ်တိနနုတိဝင်ရောက်၍ရှင်ဟံမပြုဘဲနေထိုင်ပါပြီတဏီဣတိဤသောဩဇမင်းများလေပြီအဆွေတော်ဂတိကာရသင်သည်ဒီတရားမျိုးတွေကိုသင်နာကြနေရတယ်မဟုတ်ဘူးလားအဲ့ဒီလိုနာကြနေရသည်ဖြစ်ပါလျက်ဘာကြောင့်သင်ဟာတရားတိထောင်လူပေါင်းမှအေယမထောင်တဲ့ယဟန်ပေါင်းတို့ဝင်ရောက်ပြီးရှင်မပြုနိုင်ရပါသလဲဒီမျိုးကိုမေးဒီကကြီးတွေကိုဘုန်းကြီးကအဲ့ဒီလိုမေးလိုက်ရင်ဘယ်လိုဖြေကြမလဲဟမ်ကဲသူ့ဘက်ကအဖြေလေးဒီကကြီးတွေနှိမ့်ချိုက်လိမ့်မယ်နဲ့ပြောတယ်ဂတိကာရဥဒိနေရဲ့အဖြေကနော်နန္ဒမံသမ္မာဇောတိပါဠသန္တာတိအန္တိစိန်နေမတ္တပိရောပောတိမိတိသမ္မာဇောတိပါဠအဆွေရောဇောတိပါဠဒုန်တိမင်္ဂကိုအန္တိမျက်စိနှစ်ဖက်ကမ်း၍နေကြကုန်သောဇိနေအိုမမဆံဖြစ်၍နေကြကုန်သောမန္တပိရောမိဘနှစ်ပါးတို့ကိုပောတိမိတိပြုစုလုံကျွေး၍နေရပေဤဟု၍သန္တာတိနတ်တို့သိရှိသည်မဟုတ်ပါလားအဆွေတော်ဇောတိပါလားသင်သည်ကျွန်ုပ်ကိုသိတယ်မဟုတ်ဘူးလားငါဟာမျက်စိမမြင်ကြတဲ့မျက်စိနှစ်ဖက်ကွဲနေတဲ့အိုမင်းမဆန်ရှိကြတဲ့မိဘနှစ်ပါးကိုပြုစုလုံကျွေးနေရတယ်ဆိုတာသင်သိတယ်မဟုတ်ဘူးလားဒီမေကုန်းလေးတစ်ခုမေးနော်အဲ့ဒီခါကျတော့ဘာဖြစ်လဲဣနဟိသမ္မဂတိကာရဟံအာကာရသမအနဂရိယံပပိစိတ်တမိသမ္မဂတိကာရအဆွေတော်ဂတိကာရဣနဟိထိုသောဖြစ်ခဲ့ပါမူကားဟံဃတိအေယတိအာကာရသမအေယတိထောင်လူပေါင်းမှအနဂရိယယမထောင်းတဲ့ယဟန်ပေါင်းသောပပိစိတ်တမိဝင်ရောက်ရခြင်းပြုပြီးတော့ဣတိဤသို့ဩဇပြောပြလေပြီကဲဒီလိုဆိုရင်တော့ငါဒီအေယတိထောင်လူပေါင်းကိုစောက်ခွာပြီးအေယမထောင်းတဲ့ယဟန်ပေါင်းတို့ဝင်ရောက်ပြီးခြင်းပြုတော့မယ်တစ်ချက်ချင်းဆုံးဖြတ်ချက်ချလိုက်နော်ဒကာကြီးတွေအဲ့ဒီလိုဆုံးဖြတ်ချက်များမချနိုင်ဘူးရင်းနေတယ်ဟုတ်တယ်ဟုတ်လားကဲဒါကောအနန္တဂတိကာရောသဂုံဘကာရောဇောတိပါလောသမန္နောယေနာကတဘောဘဂဝအရဟံသမန္တံဖုဒ္ဓတေနုပသင်္ကမိတ်တုဥပသင်္ကမိတ်တဝကတဗဘဂဝတအရဟံသမန္တံဗုဒ္ဓမိဝဖြစ်တွာဧကမန္တံတိတိလေတုဧကမန္တံနိသိဏောခောအာနန္ဒဂတိကာရောဂုံဘကာရောကတဗဘဂဝတအရဟံသမန္တံဗုဒ္ဓဧတဒောသာအာနန္ဒညီဝအာနန္ဒအထာခောဒုက္ခ၌ဂတိကာရောသကုမ္မကာရောဂတိကာရဥဒိတေကြီးသည်၎င်းဇောတိပါလောသမန္နောဇောတိပါလလွလင်သည်၎င်းယေနအကျဉ်အယ၌အရဟံသမ္မာသမ္ဗုဒ္ဓအရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဘောဘဂဝကတ္တဗကတ္တဘောဘဂဝဘုန်းတော်6ပါးသဖြင့်ကတ္တဗရှင်တော်မြတ်ဖျားသည်အထီရှိတော်မူ၏တေနထောကတ္တဗဖျားရှိတော်မူရအရတောဥပသင်္ကမိတ်တို့အနိယစချင်းကကြလေကုန်ပြီဥပသင်္ကမိတ်တဝအနိစ္စချင်းကကြလေကုန်ပြီ၍အရဟံတသမ္မာသမ္ဗုဒ္ဓအရဟံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောကတ္တဗမကဝန္တံဘုန်းတော်6ပါးသဖြင့်ကတ္တဗရှင်တော်မြတ်ဖျားကိုအဘိဝါဒိတဝအလွန်ယောသေးစွာရှိခိုးကြကုန်ပြီ၍ဧကမန္တအပြစ်6ပါးလွတ်၍တင့်တယ်လျောက်ပါသောတခုသောအရ၌နိတိတိန်သူထိုင်၍နေကြလေကုန်ပြီဧကမန္တအပြစ်6ပါးလွတ်၍တင့်တယ်လျောက်ပါသောတခုသောအရ၌နိသိဏောခောထိုင်ပြီးသောဂတိကာရောဂတိကာရောကုမ္မကာရောဂတိကာရောဥဒိတေကြီးသည်အရဟံတသမ္မာသမ္ဗုဒ္ဓရံကိုရှင်သမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောကတ္တဗမကဝန္တံဘုန်းတော်6ပါးသခင်ကတ္တဗရှင်တော်မြတ်ဖျားကိုဧတံဝဆနံဤစကားကိုဩဇာလျောက်ကြလေပြီဂတိကာရောဥဒိတေကြီးနဲ့မိတ်ဆွေဇောတိပါဠအလွတ်လင်း2ဦးကတ္တဗဘုရားရှိတော်မူရအရာချင်းကပ်ပြီးတော့
ကာသဗမြတ်စွာဘုရားကအလုံးစုံတရားရှိခိုးပြီးတည်တယ်လျောက်ပတ်တဲ့ဒီနေရာမှာထိုင်ပြီးတော့ဂတိကာရဩဒိနေကြီးကပဲစပြီးတော့မြတ်စွာဘုရားကိုလျှောက်ထားတယ်။ဘာဖြစ်လို့လဲ။ဂတိကာရဩဒိနေကြီးကကာသဗမြတ်စွာဘုရားနဲ့အလွန်ရင်းနှီးတဲ့အလိုအကျွေးဥပဒကတရားကာကြီးဖြစ်ပါတယ်။နောက်ပိုင်းဣတိရာထုရမယ်သူတော်ကောင်းကြီးပဲနော်။ကန္တမဘုရားရှင်နဲ့အလွန်ရင်းနှီးတယ်တော့သူ့မိတ်ဆွေရှင်ရန်ပြုတော်မယ်ဆိုတော့သိဝမ်းသာတယ်။တားသေးလား။မတားပါဘူး။အိမ်မှာဒီတိုင်းကလေးတွေနဲ့ထားခဲ့လို့ဖြစ်ပါမလား။ပြောသေးလား။မပြောဘူးမပြော။ဒီတဲ့ဥစ္စာတွေဘယ်လိုလုပ်မလဲအလုပ်တွေဒီတိုင်းထားခဲ့လို့ဖြစ်ပါမလား။ပြောလား။မပြော။ဝမ်းသာဆိုတဲ့လိုက်ဖို့မကောင်းလား။ဟုတ်ပြီနော်ကဲအယံမေဗန္တိဇောတိပါလောမနောတဟယောပိယတဟယောဣမံဘဂဝါပပဇေတုတိဗန္တိမြတ်စွာဘုရားအယံဇောတိပါလောမနောဤဇောတိပါလလွတ်လင်းတိကမေဘုရားတပည့်တော်ဤတဟယောမိတ်ဆွေပါသည်ပိယတဟယောချစ်ခင်မြတ်လို့အပ်တဲ့မိတ်ဆွေပါသည်ဘဂဝါဘုန်းတော်၆ပါးတည်းခင်ဘုရားရှင်သည်ဣမံဤဇောတိပါလလွတ်လင်းကိုပပဇေတုရှင်ယံပြု၍ပြတော်မူပါဘုရားဣတိဤသို့ဩဇလျောက်ထားလေပြီမြတ်စွာဘုရားဒီဇောတိပါဠလွတ်လင်းကတတိတော်ရဲ့မိတ်ဆွေတူဖြစ်တဲ့အလွန်ချစ်ခင်မြတ်လို့အပ်တဲ့မိတ်ဆွေလည်းဖြစ်ပါတယ်မြတ်စွာဘုရားဒီဇောတိပါဠလွတ်လင်းကိုရှင်ပြုပြီးတော်မူပါဆိုပြီးတော့ရှင်ဟံပြုခွင့်ဂတိကာရဩဒိတေကြီးကကတ္တဗဘုရားရှင်ဓမ္မခွင်တောင်းလိုက်တော့ဘာဖြစ်လဲအလတ္ထခောအာနန္ဒဇောတိပါဠမနောကတ္တဗတဘဂဝတောအရတောသမ္မာသမ္ဗုဒ္ဓတတန်တိကေပပိစ္ဆအလတ္ထဥပတံပရံအာနန္ဒာညီဝအာနန္ဒာအထာခောထောအခါ၌ဇောတိပါလောမနောဇောတိပါဠလွတ်လင်းသည်အရဟတောသမ္မာသမ္ဗုဒ္ဓတအရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်ဖြစ်တော်မူသောကတ္တဗတဘဂဝတောဘုန်းတော်၆ပါးသခင်ကတ္တဗဘုရားရှင်၏တန်တိကေထံတော်မောက်၌ပပိစ္ဆံရှင်အဖြစ်ကိုအလတ္ထကိုယတ္တိသာလင်သည်ဥပတံပတံယဟံပဇင်အဖြစ်ကိုအလတ္ထကိုယတ္တိသာလင်သည်ရှင်ဟံအဖြစ်ကတ္တဗဘုရားရှင်ရဲ့ထံတော်မှောက်၌ရရှိသွားပြီနော်အဲ့တော့အဲ့ဒီရရှိတဲ့အတက်ကလေးနဲ့ပတ်သက်ပြီးတော့အထက်ကရာကဒီနေရာမှာဘုဒ္ဓတာလေးတွေဖွင့်ဆိုထားပါတယ်နော်အလတ္ထကောအာနန္ဒဂတိကာရောအလတ္ထကောအာနန္ဒသတိပါလောမနောကတ္တဗတဘဂဝတောအရတောသမ္မာသမ္ဗုဒ္ဓတတန်တိခေပပိစ္ဆအလတ္ထဥပသံပတံတိပပိစိတ်တဝံကိဉ္အဂတိရှင်ဟန်တော့ပြုပြီကတ္တဗမြတ်စွာဘုရားထံမှာရှင်ဖြစ်ရပြီဟန်ဖြစ်ရပြီဘာဖြစ်လို့နှစ်ခုပြောနေရတယ်ပပိစ္ဆနဲ့ဥပသံပရနှစ်ခုဖွင့်ထားတယ်နော်ပပိစ္ဆဆိုတာကရှင်ဥပသံပရကယဟန်ပေါ့နော်ဒါခုခေတ်ပြောနေနားလည်ကြအောင်ပြောရင်အဲ့ဒီမှာပပိစ္ဆကရှင်ဥစွာရှင်ပြုပြရပါတယ်ရှင်ပြုပေးပြီးမှယဟန်နောက်ကယဟန်ဖတ်ပြရတယ်ဒါကသာသနာတော်ရဲ့စီကံပဲအဲ့တော့အဲ့ဒီစိတ်ကမှရှင်ပြုတာနဲ့ပတ်သက်ပြီးဥစဉ်ဘုဒ္ဓတာလေးတခုတော့နည်းနည်းထပ်ပြောခြင်းနဲ့နည်းနည်းဒကာကြီးတွေဒီမကြီးတွေလည်းနည်းနည်းသတိရှိတယ်နဲ့လို့ဥစဉ်ကတော့ထင်တယ်ဒီပြဿနာကမင်းတို့မင်းလက်ထက်ကတော်တော်လေးပေါ်ခဲ့ဘူးပါတယ်နာမည်ကျော်ဖြစ်တဲ့မဟာသုဒ္ဓတနာရမစံကြောင်းစတော်ဘုရားဆိုတာရှိခဲ့ပါတယ်လေဒီတော်ဘုရားတို့ရဲ့ဆရာအရင်ပါပဲနော်ဘဂုတ်ကူဆရာတော်ဥက္ကန္တတို့ရဲ့ဆရာအရင်လည်းဖြစ်ပါတယ်နော်မန္တလေးတောင်နဲ့နန်းတော်ရဲ့ကြားလောက်မှာတည်ရှိမဲ့ကျောင်းတက်ကြီးတစ်ခုသံဃာ3000ကျော်လောက်မင်းတို့မင်းလက်ထက်ကနေထိုင်ခဲ့တဲ့ကျောင်းတက်ကြီးတစ်ခုပါပဲနော်အဲ့ဒီစံကျောင်းတော်ဘုရားကမင်းတို့မင်းထံကိုအမိန့်ရှိခဲ့အခုတည်းဒေဝမပြေပဲနဲ့ရှင်ပြုတ်ပေးခဲ့ရင်ဒီရှင်သာမဏေမြတ်ဒီရှင်သာမဏေမဖြစ်ဘူးဆိုတဲ့အကြောင်းပေါ့ဘာကိုအကြောင်းပြတယ်လို့မေးတော့မြတ်စွာဘုရားကဥပိ္ပဇေပြုဖို့နေတိဆရာပြုလုပ်ဖို့ဥပိ္ပဇေဆရာပြုလုပ်ဖို့ရန်အတွက်10ဝါပြည့်ဖို့သတ်မှတ်ချက်ပေးထားတယ်10ဝါပြည့်ရုံနေလားဆိုတော့မဟုတ်သေးဘူး10ဝါလည်းပြည့်ရမယ်ဘိက္ခုဝေဘင်ဘိက္ခုနီဝေဘင်ဆိုတဲ့ဥပဒေဝေဘင်နှစ်ခုကိုလည်းနှုတ်ငုံဆောင်ထားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ကံကြီးကံငယ်ကိုနားလည်တဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်သုလဝါခန္ဓကမဟာဝါခန္ဓကဆိုတဲ့ခန္ဓကပုဒ်ဒီမှာလာရှိနေတဲ့ကျင့်သိက္ခာပုဒ်ဒီ၌ကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်လည်းဖြစ်ရယုတ်တရားနဲ့တရားတွေကိုမိမိရဲ့တပိတာဝကတွေကိုအရတ္တဖို့ပေါက်တည်တိုင်အောင်ဆိုဆုံးမှနိုင်တဲ့စွမ်းအားရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်။ပေါင်းလိုက်တော့အင်္ဂါဖဏိချက်လဲ5ချက်နော်။ဒါကအကျဉ်းချုပ်ပြောတာပဲ။
ဆေဝါပြည့်တင်ဝေပြင်းနှစ်ဖြာစတဲ့ဖြစ်စိတ်တော်ကြီးတွေလည်းဆုံးမထားပါနော်ဒီတော့အဲ့ဒီအင်္ဂါရက်တွေနဲ့ပြည့်စုံမှဥပိ္ပဇေဆရာလှုပ်စေနေသီးဆရာပြုလုပ်စေဆိုပြီးတော့မြတ်စွာဘုရားကတည့်ရသိက္ခာပုပြညတ်ပြီးတော့ထားအမြဲဆေဝါမပြေဘဲနဲ့ဥပိ္ပဇေဆရာဒါကလည်းပြညတ်ရတာကဆေဝါမပြေဘဲနဲ့ဥပိ္ပဇေဆရာပြုလုပ်တဲ့ပုဂ္ဂိုလ်တွေပေါ်လာတယ်နေသီးဆရာပြုလုပ်တဲ့ပုဂ္ဂိုလ်တွေပေါ်လာလို့ဆေဝါပြည့်မှဒါလျင်နေသီးဆရာပြုလုပ်စေဥပိ္ပဇေဆရာပြုလုပ်စေမြတ်စွာဘုရားပြညတ်လိုက်ဆေဝါပြည့်မှဆိုတော့ပြဿနာတွေကဘာပေါ်လာပြန်လဲသူလည်းဆေဝါပြည့်ပြီငါလည်းဆေဝါပြည့်ပြီသူလည်းဆေဝါပြည့်ပြီငါလည်းဆေဝါပြည့်ပြီဆိုဥပိ္ပဇေလုပ်ကြနေသီးလုပ်ကြနေသီးပေးကြဖြစ်ကြပြန်ရောသူတို့ကြည့်လိုက်တော့အရင်ချင်းကမရှိပြန်ဘူးအဲ့ဒါနဲ့မြတ်စွာဘုရားကဆေဝါလည်းပြည့်ရမယ်ဥပဒေဝိဝင်းကိုနှုတ်ကုန်ဆောင်းနိုင်တဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်။ကံကြီးကံငယ်ကိုကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်။ခန္ဓကသုလဝါခန္ဓကမဟာဝါခန္ဓကဆိုတဲ့ဒီခန္ဓကပုဒ်တွေမှာလာတဲ့သိက္ခာပုဒ်တွေကိုကျွမ်းကျင်လိမ္မာနေတဲ့သူတော်ကောင်းလည်းဖြစ်ရမယ်။မိမိရဲ့တပည့်တာဝကတွေကိုအရဟတဖို့စိတ်တည်တန်ဝယုတ်တန်နှစ်ပါးကိုပိုင်းခြားပြီးဟောကြားပြတာဆိုဆုံးမှနိုင်တဲ့စွမ်းအားလည်းရှိရမယ်ဆိုပြီးဖြစ်ဆက်ပြီးသိက္ခာပုဒ်တွေပြညာယူရတယ်။အဲ့ဒီပြညာထားတဲ့သိက္ခာပုဒ်တွေကသင်္ချာရှိနေခြင်းကြောင့်ဆေဝါမပြည့်တဲ့ပုဂ္ဂိုလ်ကအရှင်ပြုပေးခဲ့ရင်ဒီရှင်သာမဏေဒီရှင်သာမဏေမဖြစ်ဘူးလို့ဒီလိုစံညွှန်းတော်ဘုရားကတော့ဆုံးဖြတ်တယ်။အဲ့ဒီအဆုံးဖြတ်ကမန္တလေးမှာတော်တော်လေးကြရရိုက်သွားတယ်နဲ့တိုးတယ်။မင်းတို့မင်းကလည်းလေးပြင်းလေးရရှိတဲ့တော်ကြီးတွေကိုအသီးသီးလှမ်းပြီးတော့အလျှောက်ပါတယ်။လျှောက်တော့လည်းတော်ကြီးတွေအသီးသီးအဆုံးဖြတ်တွေပေးကြပါတယ်။အဲ့ဒီအဆုံးဖြတ်တွေရဲ့လူရင်းကတော့သူတို့လူရင်းအချက်ပြောရင်တော့ဆေဝါပြည့်နေတဲ့ဥပိ္ပဇေလုံးမဲ့ပုဂ္ဂိုလ်ရှိတယ်ဥပိ္ပဇေလုံးမဲ့ပုဂ္ဂိုလ်ကမိမိကအထင်မရရဖြစ်ခြင်းမအားလာရဖြစ်ဖြစ်ပေါ့ယဟန်ငယ်တစ်ပါးကိုကဲဒီရှင်သာမဏေကိုရှင်သာမဏေပြုတ်ပေးလိုက်တရဏဂုံပေးလိုက်ဆံရှင်ပြုတ်တာမှဦးဇင်းတို့အရေးအကြီးဆုံးအင်္ဂါ၃ချက်ရှိပါတယ်ရှင်သာမဏေပြုတ်ဖို့ရအတွက်နော်နံပါတ်၁ကကေသစ္စရဏပပိစ္ဆာခေါ်ပါတယ်သံမြင်ရိပ်ချင်းနံပါတ်2ကဂါတာယိသရဏပပိစ္ဆာသံဃာဝတ်ပေးခြင်းနံပါတ်3ကတရဏဂမနပပိစ္ဆာတရဏဂုံပေးခြင်းပပိစ္ဆာ၃မျိုးပေါ့ရှင်ဖြစ်ဖို့အတွက်နံပါတ်1ဆံရိပ်တာဘသူပဲရိပ်ရိပ်ဥပိ္ပဇေဆရာကခိုင်းဘယ်လိုပုဂ္ဂိုလ်ပဲရိပ်ရိပ်ခွင့်ရှိတယ်နံပါတ်2သံဃာဝတ်တာဥပိ္ပဇေဆရာကခိုင်းဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်သံဃာဝတ်ပေးခွင့်ရှိတယ်လူလည်းပေးခွင့်ရှိတယ်ရှင်ယဟန်နေတဲ့ကလည်းဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဝတ်ပေးခွင့်ရှိတယ်သို့တော့ဆရာပေးတဲ့သံဃာဖြစ်ရမယ်ဖြစ်တုန်းကကိုဟာကိုသံဃာရှာပြီးကိုဟာကိုသံဃာဝတ်တဲ့ပုဂ္ဂိုလ်တွေကပေါ်လာတော့မြတ်စွာဘုရားကလည်းသိက္ခာပုဒ်ပြညာပြရတယ်ဆရာဥပိ္ပဇေကပေးတဲ့သံဃာနဲ့ဝတ်မှရှင်ဖြစ်စေယဟန်ဖြစ်စေဆိုပြီးဒီလိုသိက္ခာပုဒ်တွေပြညာယူရတယ်အဲဒီတော့ဆရာဥပိ္ပဇေကနေရောက်ကဲဒီသံဃာဝတ်တော့လို့ပေးလိုက်တဲ့အချိန်ခါကြတော့မှဒီသံဃာနဲ့ဝတ်မှရှင်ဖြစ်တယ်ဖြစ်လိုက်တဲ့အချိန်ခါမှာခொနကသံမင်ရိတ်တာဘယ်သူပဲရိတ်ကောင်းတယ်သံဃာဝတ်ပေးတာဘယ်သူပဲဝတ်ပေးကောင်းတယ်လူပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်နော်တရဏဂုံပေးတာကြတော့ဥပိ္ပဇေဆရာတော်လည်းပေးရမယ်သို့မဟုတ်ဥပိ္ပဇေဆရာရဲ့အခိုင်းစေတဲ့အခိုင်းအစေအမိန့်ကိုရရှိတဲ့ယဟန်တစ်ပါးကတော့လည်းပေးရမယ်အဲ့ဒီယဟန်ဒီဝါမပြည့်ခြင်းလည်းနေပြလိမ့်စေဆေဝါမပြည့်ခြင်းလည်းနေပြလိမ့်စေဆေဝါမပြည့်ပေမဲ့လို့ဥပိ္ပဇေဆရာကနေတရဏဂုံပေးလိုက်လို့ခိုင်းလိုက်လို့တရဏဂုံပေးခဲ့ရင်တော့ထိုတရဏဂုံဒီဥပိ္ပဇေပေးတာနဲ့အတူတူပဲဒါကြောင့်ရှင်သာမဏေဖြစ်အဲဒီလိုဥပိ္ပဇေဆေဝါပြည့်နေတဲ့ဥပိ္ပဇေဆရာရဲ့ခိုင်းစေချက်မရှိပါဘဲလျက်ဆေဝါမပြည့်သေးတဲ့ပုဂ္ဂိုလ်ကသွားပြီးတရဏဂုံပေးခဲ့မယ်ဆိုရင်ထိုတရဏဂုံဒီရှင်သာမဏေမဖြစ်နိုင်ဘူးလို့ဒီလိုအဆုံးဖြတ်ချက်ကတညီတည်းဖြစ်နော်ဒီတော့ခုခေတ်မှာပေါ့လေဒါတော်တယ်ဒီကိုဦးဇင်းအပြစ်ပြောတာတော့မဟုတ်ဘူးတဝါနှစ်ဝါနဲ့လည်းကြောင်းထိုင်ကြတယ်၄၅ဝါနဲ့လည်းကြောင်းထိုင်ကြတယ်ရှင်သာမဏေတွေလည်းလှုပ်ပြီးလက်ခံပြီးတော့ရှင်ပြုပေးကြတယ်ဟန်ခံပေးကြတယ်ပြုလုပ်နေတယ်ဝန်းနေစရာမကောင်းဘူးနော်အကုန်ကြခံပြီးတော့နော်သားလေးရှင်ပြုမယ်ဟဲ့သမီးလေးရှင်ပြုမယ်ဟဲ့သားလေးယဟန်ဖတ်ပေးမယ်ဟဲ့သမီးလေးယဟန်ဖတ်ပေးမယ်ဟဲ့ဆိုပြီးတော့နော်သမီးလေးသီလရှင်ပြုလုပ်ပေးမယ်ဟဲ့ဟုတ်တယ်မလားအဲဒီလိုရည်ရွယ်ချက်ကလေးတွေနဲ့ပေါ့လေအားခဲထည့်ကြတဲ့မိဘတွေတချို့ဆိုလို့ရှိရင်မူးစုပဲစုထားတာဒါလေးတွေဒီနေ့မှအကုန်ကြခံပြီးလှူရမ်းလိုက်တယ်မိမိသားလည်းရှင်မဖြစ်ဘူးဆိုတော့ဝမ်းနေစရာမကောင်းဘူးနော်ကောင်းနေတယ်ဒီအသိဉာဏ်လေးတွေရှိဖို့သူလိုတယ်နော်အဲဒီလိုရှင်ပြုတ်ပေးလိုက်တဲ့အချိန်အခါမှာဥပိ္ပဇေဆရာကဆေဝါပြည့်ုံတက်တဲ့နေတော့မရနိုင်ဘူးဆိုတဲ့ဒီသတ်မှတ်ချက်လည်းရှိတယ်
Sewaro Pibi, Duma, Ubada will be Yahin, so I'm the You can't better let the little Ubada will be the thing I yaga book it a good thing of Miyabi Mello. Ubada will be my last that they have both go join in a mummy solution and a Yahin look to figure out to let him see him puppy in his head. No? And he got Sewa Pibu, the only in it. Sewa Mapibu solution, see her, Pilo, Mayahin. And I never better be the dog at the Gaduga and Chogan. We ain't got the Dragon baby, the Chinamini Pilo Bingo, Yahampa, and Chinamini Tibamla, and Vivian. And it is our liver billing body, and you are a man million. No? Do that. Sewa Pire, Ubis, Kensi, Mayake. You hand out the bag up. Pretty very feasible. Sewa Mabire, you hang up a pretty feasible. Sewa Mabire, you hang up, bringing down Dranagonga, Matibu, Simapifu. You know, going at Bobby, Bemis, Bobido. Sendamani Machito. No doubt. Taja. Yinyama Daliga. With the Badayin Jinjamu Lily. Do we need Luke Joe? How we need Hand Joe for a little. Ura Badayalo Till. Uda Badayalo Tilavi Swing. Didn't Luke Joe. Look, we need Luke Joe. How we need Yahan Joe. No? Good Jinyama. Dani Bala Lulinga, Gadva, Yasofia, Tanamon, Saint Phil, Yashi Bobby. Yahan and Phil, Yashi Bobby. Yashi lady, take on my two balloon. Kugala, Yahan, Pijab. Saint Phil Yabi, Yahan Pijab. Hello. You may go, no? Budima, a Daganagara, is Dani Bala Lule. Saint Pit Bobby, Yahan Pidvareka. Dani Bala, Yahan of Pidwabi. I love the Lesrago, Mego maybe, no? Look up Jam Sitar. Yam body that he got up. Body that he here alone to the ya and Jam of Mogo got up and beauty beauty. Tan to beauty beauty, Longayago, Aga, the beauty of Muga lady, he looked point. Paya alone to beauty beauty, Longayago, Dolibala, Lule, you look at it. Paya alone to beauty beauty, Longayadiga, Harry. What is that? He Bodhananda Mukhe Baban Santi Nabadi. What is that? Pia alone to Diga Bodhananda Manamuda, Piasin to Itamuke Yamoto Nababi Santi, Tanabo, Yavian, Budo Mujago E. Taga Payasin to Yamo, Mother, Pia alone to Rodi, we have seen Pio to Metashi. Payana, we got it near him, Madobi, Siam Pude, Bozamio, no? Payaji, Yamo Mabe, he had a tickle, can you get Paya Londoria to Madave? Not a good. Bobby said to us, Abana, Idra Dawia, Padida, Dinga, now Honti. Bobby said to us, Abana, she and Pubi, Jack Gondoga. Idra Dawia, a shadow that the one together. Padida, Dinga, Yandy Hudo, Ujogo, Chatade, Bogodoti, now Honti, Mapija Lego. She and Pubi. You beat it, a chinkama, a chat, the Dravarilo. Yandi who the Ujogo chat had a boguri, Mahojabu, Sinsachi. Tanaba, we are beating to Lavi. Ila Halan, a chink Gomez in the Balonidale. Yandi who the Ujogo chat had that. In Yandi who the Ujoli, Tamian la on Dwayne to the Lungan Yamu Pilonira Hogla, Hohu, Sala, Ile, Dola, no? Mamada, we bagna, Bavana. Yes, then they go to the Majamu. And that Dura, Briadi Dura, so down Nakusi, but the Dana when I Sabijang and Deja Bocha, so that Gana Dura Lunga. No matter how we bagna, Bavanari goes to the Jajo, Bamia, Anto Chain, so that we bagna Dura Lunga. Deep down Naku, the Kugo, you can turn Tansama. Dana one time she had a pillow. Dana Bona, we have been seeing to that. Deep down in Naku, the Kuma. Gigi Bion Tansahu, Mashivuso in Tobago, Palukale. Yandi who the Ujogo Chatter, Boguri Pide. No? Good Dinyama. Allow no pity, Dolibala, Lulingaro, Velo Bogole. Babi said, there was a banashing and Yugi,
Indra Tata Viya Acha Acha the Tatava Dokedo, Patita Tinga Nyanti Hudo Ujogo Chata de Bogodo di Nahondi Mapija Lego. The Jada Jadravadi Lunya Undi Hudo Ujogo Chata de Dravamio, Mahopu Balogre. The two body do the Lebana do Bedeta, David Gamboda Watana Ogale Dava. Dirada Dunigani Damadaya, Arena Bawi Dedawa. Kadabiza Gadawada Buriamana Damanadama, Granda Wibadana Udidawa. Yawa Anuloma Yana Ahisa de Tandi Mega Valanta Wayamana Garondi, Gadi Balobi, the Seva Agadi. Sadu Bari Dodi Dile, Sadu Bari Dodi Dilana, Dubade Taya Gonza Yadido Muja Gondi Pive. Sadu Bari Dodi Dila, Leva the Sinja needed Tonjin, Sinja Musi Dila, Barile. Number D, Padi Moka, Navara Dila, we need the couple Alum Power. No? Number ne Indriya Navara Dila. We need the couple dingo you did something in number digger. Number Nijara. Yasi Nana go along Koso Ade. Dwara Chobama, Raga Doda, Moha Zara, Gilida, and ye did it more on Dasi Pippin Pit. Pane Dasia. Indriya Navara Dila, Lonjo on Baluam. You find that. Kanakana Hobare, Manavure Buguri, no? Wasn't it? Go more Bama, don't dance or don't let the Kusiva. Lay goes down Tabit of Nasmafia, Handy goes so much needed, don't dance the cook city. The same again, I mean, Ganama. Lady Gonga, let Gamba Debbie, a sashare. Yeguir Gonga, let the Gingami, Gamba, a salad, share. Don't do the Niyama Yins and Gobito. Go Javi. Legala Miguel landed as a Kalan Daga, Lankilago, Yene. Yegala Lila, Navy Surago, Kalan Daga, Lankilago, Yenevi. No let do no, Yins and Pretty Jam. Virgingama Liga, Palolag. Nimi go by Oza Fitted, Lego, Adwengo, Nimi, Lenefet, Tinefet, Council, Inga Nagugo, Dodumiro, Yeni like no? Virgingama Miguega, a number of times song. And then the lady. Lenefet, Tinefet, Gauno, Coso Ada, the Inga Nagu, the Gogo, Abian Tokame, Swing. Pearl, the Inga Yago, Nagai Kevilo, Salame, so that Udi Jip, timing song. I was only like that, Kinkama. Legala, Miguel Stony, because I did it. At the Mimi, Lenefet, Tinefet, Gauno, Coso Ada, Inga Nagu. Mimi, go by Oza, fitted, Lincoln, and Dringani, a Jimatoku. Jara, Niguiha, Nigue, Talk had by said I had a deep bone Ubama and Dana. Then said that, then said the mirror, the Pehale. Mimiroye, Lincoln, do they go by Ozalo, fitted, Commenta, Ayo, and Drenet. Mimiroye, Tamata, Bavanasi, we bought an Bavanasi to go near and to Bintava. Edido to Ben Tagame, swing. Yeguene, do the Gilidari, Gankere, Danjama, Lumia got in a kilometer of your father. No? In the Lojo on something that needs in it. You know, Babjogina Lelumio. India Namara Dila, Lojo, Edoka, Tomata, Ayon to Kugune, Jimbiro, Peluma, Machin. Mimiga, Tamata, Nere, the Mari Vain Loma, Chini, Tamata, Ayon never Mimi, a single, Miran to Bintaya. We bought a Vaina Yoni, Dragon Pickham, and saying, we bought an iron. Ayon them, Mimi, a single, Mira, to Bintaya. You know, the Mada Bavana, we bought a Bavana, Coso Ade, Tamata, Gamata, we bought a Bavana, Gamatano, Coso Ade, Gamata, Ayon address Mimi, Bavana, Single, Miran to Bintagam, and saying, Miguene, do it. Raga Doda, Moha Sare, Gilida, Yanduri, Kakiri, Danjaga, Luma, Gome, Lupia Hotel. No? Taja. India, Navara, Dila, Lonjo Yedi, Kamata, Ayon to Kukune, Jimmy Pinning Bam, no? Zero. Anyway, goes down the so that Drogomi, Paluam, Mimi, Shuban, Nija, Kamata, Ayon to Cook, address Mimi, Bavana Sigo, Miran to Twin Tabu, Lovi, Edinda, to Twin Metabu. Him. Comania dodo Biole, Comari not John Bioli in the two. Nobla. Inia dodo Biole, and Comma not John Bioli in the two or TV. Thinking, no? Georgin left Jovadi. Mabiole, Divadi, Mimi Becca, Piluyamet, down Kiamet, down Gapale,
မိမိရဲ့စိတ်အစဉ်မှာရာဂဒေါသမောဟစတဲ့ကိလေသာမြေခွေးတွေဝင်ပြီးမကိုက်ဖို့သာအဓိကပဲဒီမြေခွေးအကိုက်မခံကျင်ဘူးဆိုလို့ရှိရင်မိမိတို့ကဘာလုပ်ရမလဲမိမိတို့ရဲ့လက်ခွနဲ့တူတဲ့ကိုယ်ပိုင်ဥစ္စာလို့ခေါ်ဆိုအပ်တဲ့ကမ္မထအာယုံအတွက်နဲ့မိမိတို့ရဲ့ဘာဝနာစိတ်ကိုအများအားသွတ်သွင်းထားဖို့ဒီမိမိရဲ့တာဝန်ပဲနော်ကိုယ်တောင်ကိုထမ်းဆောင်နေရင်ဒီမြေခွေးကြိုက်ခဲတဲ့ဓာန်ချက်ကလွတ်မသွားနိုင်ဘူးနော်လွတ်သွားနိုင်တယ်အကယ်၍လက်တစ်ဖက်တော်၎င်းခြေတစ်ဖက်တော်၎င်းခေါင်းတော်၎င်းပေါ့အပြင်ထွက်ခဲ့မယ်ဆိုရင်တော့အကြိုက်မခံရဘူးလားအကြိုက်ခံရလိမ့်မယ်ဒါကြောင့်လက်ခုနဲ့တူတဲ့မိမိတို့ရဲ့ကိုယ်ပိုင်ဥစ္စာကမ္မထအာယုံအတွက်နဲ့ဘာဝနာစိတ်ကိုအများအားသွတ်သွင်းထားဖို့လိုတယ်ဘုရားအလောင်းတော်ကြည့်ဖို့ဇောတိပါဠိလွတ်လေဒီသီလတိဟုသောမြေပေါ်မှာအများအားယက်တည်ထားနံပါတ်1ပါဠိမောက္ခနဝရသီလဝိနိသိက္ခာပုဒ်ဒီကိုရိုသေစွာလိုက်နာပြုကျင့်နေနံပါတ်2ဣန္ဒိယသံဝရသီလဣန္ဒိယကိုခုနကစောင့်စည်းတဲ့အနေနဲ့မိမိရဲ့ကမ္မထအာယုံအတွက်နဲ့ဘာဝနာစိတ်ကိုအများအားသွတ်သွင်းပြီးတော့ထားတယ်ဣန္ဒိယသံဝရသီလစိတ်လုံးကျုံနော်နောက်တစ်ခုနံပါတ်3ပါလဲအာဇီဝပါရိသုတ်တိသီလအသက်မွေးဝမ်းကြောင်းသင်ကျေတယ်မအပ်သောနည်းဖြင့်ပစ္စည်းလေးပါးရှားဖွေတာဘယ်တော့မှမလုပ်ဘူးကုလဒုတကအနိဒနာတိတိပဲချင်းပန်းပေးခြင်းစတဲ့ဒီလိုလုပ်ငန်းရပ်တဲ့ဖြင့်ပစ္စည်းလေးပါးရှားဖွေတဲ့လုပ်ငန်းရပ်မျိုးဘုရားရှင်တို့မနစ်ချိုက်တဲ့လုပ်ငန်းရပ်မျိုးဘယ်တော့မှမပြုလုပ်ဘူးနံပါတ်4ပစ္စယတန်တိတိတသီလပစ္စည်းလေးပါးကိုသုံးဆွဲတိုင်းပစ္စဝကနာဉာဏ်ဖြင့်ဆင်ញင်ပြီးတော့မှသုံးဆွဲတယ်ဒါကတစ်ဆင့်ပေါ့အဲ့ဒီတစ်ဆင့်ကနေကြော်သွားလိုက်တဲ့အခါဒီပစ္စည်းလေးပါးသုံးဆွဲနေတဲ့မိမိရဲ့တဏ္ဍပစ္စည်းလေးပါးနှစ်ထပ်အလုံးပေါ့မိမိတဏ္ဍမှာတည်ရှိတဲ့ယုတ်နံပစ္စည်းလေးပါးလို့ခေါ်ဆိုအပ်တဲ့ယုတ်တရားဒီယုတ်တရားနံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတွင်ဉ္ဇဝိပဿနာရှုပြီးမှသုံးဆွဲနေတယ်ဒါကတော့အထက်တန်းကြတဲ့ဆင်ញင်တဲ့နည်းပဲနော်အဲ့ဒီနှစ်နည်းလုံးဒီတာပစ္စယတန်တိတိတသီလဘိုင်းမှာကျေစုပြုတဲ့နည်းတွေအဲ့ဒီသီလကြီး၄ပါးတည်းဟူသောမြေပေါ်မှာဇောတိပါဠယဟန်တော်ကဘာလုပ်လဲကောင်းစွာရက်တည်တယ်ပြီးတော့သာသနာ့ဘောင်ဝင်ရောက်ပြီးရှင်ပြုတ်ပြီးဆိုလို့ရှိရင်ဘာလုပ်ရသီလတည်းဟူသောမြေပေါ်မှာသတ္တပါရိသုတ်တိသီလခေါ်တဲ့၄မျိုးသောစင်ကြယ်နေတဲ့သီလတည်းဟူသောမြေပေါ်၌ကောင်းစွာရက်တည်ပြီးနေထိုင်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်ကောင်းစွာရက်တည်ပြီးမနေဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်ကဘာလုပ်နေတာလဲဉာဏ်တည်းဟူသောဥကြိုကိုချထားတဲ့ပုဂ္ဂိုလ်တွေပဲဉာဏ်တည်းဟူသောဥကြိုကိုချက်မြက်အောင်တွေးနေတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးသတ္တပါရိသုတ်တိသီလသတ္တပါရိတိတိသတ္တပါရိသုတ်တိသီလနဲ့သူပရိဒါယကောင်းစွာယတ္တိတော်မူသည်ဖြစ်ပေကောင်းစွာယတ္တိပြီးတော့ဘာလုပ်တယ်ယေပိတိကံဗုဒ္ဓဝဆနာပိရိကသုံးပုံဟုခေါ်ဆိုအပ်တဲ့ဘုရားစကားတော်ကိုဥက္ကနိတဝသင်ယူတော်မူကြည့်ပေသတ္တပါရိသုတ်တိသီလနဲ့ယတ္တိတယ်ယတ္တိပြီးတဲ့အချိန်ခါပိရိကသုံးပုံလို့ခေါ်ဆိုအပ်တဲ့ဘုရားစကားတော်တွေကိုသင်ယူတယ်ဣရတဒုတိယကနိ33ပါးဂုံသောဒုတင်တို့ပတမဒါယကောင်းစွာဆောက်တည်၍ဒုတင်33ပါးဆောင်းတယ်မကောင်းတာဘာမှမပါလဲတခုမှမပါဘူးနော်အရိညာတော်သို့ပဝိသိတဝဝင်တော်မူ၍အရိညာတော်သို့ပဝိသိတဝဝင်တော်မူ၍ဒုတင်33ပါးဆောင်းပြီးတော့တောနေတယ်တောကြောင့်တောင်ကြောင့်အရိညာသုဒ္ဓနိယအရိညာချင်းဒုတင်မြောက်တဲ့ကုလအလေးတာအပြန်900ကွာတဲ့တောကြောင့်တောင်ကြောင့်နေမှာသွားပြီးတော့သတင်းသုံးပြီးတော့ဘာလုပ်လဲကတပိစ္ဆကတဝတ္တကတပိစ္ဆကတဟောကိုပရိယမာနဖြစ်ကျင့်တော်မူလျက်ကတပိစ္ဆကတဟောသောငံတော်ရင်လည်းကမ္မထမ်းနဲ့သောငံပြန်တော်လည်းကမ္မထမ်းနဲ့အဲ့ဒီလိုအမြဲတမ်းကမ္မထမ်းလက်မလို့ဖဲနဲ့သောငံသွားတဲ့ကျင့်ဝတ်ကိုသောငံပြန်တဲ့ကျင့်ဝတ်ကိုကတပိစ္ဆကတဟောလို့ခေါ်တယ်ဒီတော့ဒီကမ္မထမ်းဒီမိမိကသမထနယ်ထဲမှာရှိနေတဲ့သမထကမ္မထမ်းပေါ့ဝိပဿနာနယ်ထဲရောက်နေပြီဆိုရင်တော့ဝိပဿနာကမ္မထမ်းပဲခုဇောတိပါဠလွတ်လင်အတွက်ကတော့သမထကမ္မထမ်းဝိပဿနာကမ္မထမ်းနှစ်မျိုးလုံးထိုက်တယ်လို့ပွားနေတဲ့သူတော်ကောင်းဖြစ်ပါနော်ဒါကြောင့်ကတပိစ္ဆကတဝတ္တကတပိစ္ဆကတဝကောပရိယမာနဖြစ်ကြတော်မူလျက်သမဏဓမ္မယဟန်တရားကိုကရွန်တာကျင့်ကြံကြုတ်ကုပ်ပမြအထုတော်မူလျက်ဒါပြန်ပြီသမဏဓမ္မဆိုတာကဘာတွေလဲနောက်ထပ်လာမဲ့ဝိပဿနာဉာဏ်ကိုဝိတ္တဝတိုးပါစေ၍ဝိပဿနာဉာဏ်ကိုတိုးပါစေဆိုတာတိတ္တဖော်ပြထားတယ်ကတပိစ္ဆကတဟောကိုလည်းဖြစ်ကျင်တယ်လို့တိတ္တဖော်ပြထားတယ်သတ္တပါရိသုတ်တိသီလမှာကောင်းစွာယတ္တိတယ်ဆိုတာလည်းတိတ္တဖော်ပြထားတော့ကျွင်းကြံနေတဲ့တရားတွေဒီသမဏဓမ္မအမိရပါတယ်နောက်
ဝိပဿနာလည်းသမဏဓမ္မယဟန်တရားမဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်တိတံဖော်ပြထားလို့နော်ဒါကြောင့်သူကဒီနေရာမှာဇံအဘိညာဉ်မှန်သမျှကိုဒီနေရာမှာသမဏဓမ္မလို့ပြောခြင်းအဲ့တော့ဇံအဘိညာဉ်ဆိုတဲ့သမဏဓမ္မယဟန်တရားတွေကိုလည်းကြည်ကြံကြုတ်ကိုပေါင်းများအထုတ်တယ်အထုတ်ပြီးတဲ့အခါလောကီဘိုင်းကဒီလောက်အထိအထုတ်ထိပ်ရောက်အထုတ်ပြီးတော့လောကုတ္တရာဘိုင်းကျတော့ဘာလုပ်လဲဝိပဿနာဉာဏ်ကိုဥဒိတောဝတိုးပါစေ၍ယာဝအနုလောမဉာဏ်နဲ့အနုလောမဉာဏ်တို့တိုင်အောင်အာဟိစ္စထိရောက်၍တိဋ္ဌံတိကြည်တော်မူကြကုန်၏အနုလောမဉာဏ်အထိဆိုတာကတော့ဉာဏ်နဲ့ကတ်သွားတာပေါ့အနုလောမဉာဏ်အစစ်ကိုတော့မရောက်ပါဘူးနော်ဉာဏ်နဲ့ကတ်သွားတယ်အဲ့ဒီအနုလောမဉာဏ်နဲ့ကတ်ပြီးတော့သွားပြီးတည်တယ်ဆိုတော့သင်္ခါရုပ္ပကဉာဏ်ရဲ့အထွတ်ထိပ်ဘိုင်းပဲဟောအနုလောမဉာဏ်နဲ့ဆက်နေတဲ့အထွတ်ထိပ်တော့မဟုတ်ဘူးနော်တနည်းအားဖြင့်ပြောရင်တော့အဲ့အနုလောမမရောက်ဉာဏ်မရောက်ခင်အပိုင်းလေးလောက်အထိဝိပဿနာဉာဏ်នេះမှအထက်ဆန်းဖြစ်အောင်ကြည်ကြံကြုတ်ကိုပေါင်းများအထုတ်တော်မူတယ်နော်မကဖလတံမဲ့ဖို့အလုံးငါမဲ့ဖို့အကျိုးငါဝါယမကြိုးစားအထုတ်ခြင်းကိုနာကရုဏီပြုတော်မမူကြလေကုန်မဲ့ဖို့နိဗ္ဗာန်အကျိုးအတွက်တော့ဆက်လက်ပြီးမကြိုးစားဘူးဘာဖြစ်လို့လဲပါရမီမရင်ကြောင်းသေးခဲ့ရင်တော့ကြိုးစားလို့လည်းမရနိုင်ပါဘူးမရနိုင်သေးတဲ့သဘောပဲရှိတယ်နော်ပါရမီကမပြည့်စုံသေးဘူးဇောတိပါဠိဇောတိပါဠလွတ်လင်သည်လည်းပဲတထေဝထုတ်တို့သာလည်းအဂတိပြုတော်မူခဲ့လေပြီဇောတိပါဠလွတ်လင်ကလည်းအဲ့ဒီပုံစံအတိတ်နဲ့ပြုတယ်ဒါဘုရားအလောင်းတော်ဟာဘယ်ဘုရားအလောင်းပဲဖြစ်ဖြစ်ပေါ့နော်သာသနာနဲ့တွေ့ပြီဆိုရင်ဖြစ်ခြင်းနဲ့ဤစနစ်ကြီးပဲနော်အတုယူဖို့သိပြီးမကောင်းဘူးလားကောင်းပြန်ပြောပြမယ်ဘုရားရှင်တို့ရဲ့မျက်မှောက်မှန်တယ်လျင်ဝင်ရောက်ပြီးရှင်ရန်ပြုတယ်အဲဒီလိုရှင်ရန်ပြုတဲ့အချိန်ကမှအချအချသရဝါဒီလိုဉာဏ်တိဟုသောဥဒ္ဓကိုဘယ်တော့မှချပြီးတော့မထားဘူးဉာဏ်တိဟုသောဥဒ္ဓလေးကိုထက်မြက်သွားအောင်တွေ့တယ်ဘယ်လိုတွေ့လဲသတုပါရိသုတ်တိနံပါတ်1သတုပါရိသုတ်တိသီလမှာကောင်းစွာယက်တည်တယ်သီလကြီး၄ပါးဆိုတဲ့မြေပေါ်မှာကောင်းစွာယက်တည်တယ်နံပါတ်2ပရိက္ခသုံးပုံဘုရားစကားတော်ကိုသင်ယူတယ်နှုတ်ကိုဆောင်းတယ်နံပါတ်3ဒုတင်33ပါးဆောင်းတယ်နံပါတ်4တောသို့ဝင်တယ်အရိညကေဒုတင်ဆောက်တည်တယ်တောထဲမှာနေတယ်နံပါတ်5ဆွမ်းငံသွားတဲ့အခါဆွမ်းငံပြတဲ့အခါသမထံကိုလက်မလို့ဖဲကတ္တပစ္စာကတ္တဝုတ်ကိုဖြစ်ခြင်းနဲ့နော်နံပါတ်6သမဏဓမ္မအမိရနေတဲ့ဇံပင်ရှင်တရားဟူသည်မြတ်ဒီကိုလည်းကြည်ကြံကြုတ်ကိုပေါင်းများအထုတ်တယ်နံပါတ်9ဝိပဿနာဉာဏ်ဒီကိုလည်းအနုလောမဉာဏ်တို့ဥတိုက်သည့်တိုင်အောင်ကြည်ကြံကြုတ်ကိုပေါင်းများအထုတ်တယ်နော်မဲ့ဖို့နိဗ္ဗာန်ရဖို့ရန်အတွက်သာမကြိုးပမ်းခြင်းဖြစ်တယ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကကြီးလေအကောင်းကြီးပဲမဖြစ်ဘူးလားသာသနာ့ဘဝင်ရောက်ပြီးရှင်ပြုတ်ပြီးဆိုလို့ရှိရင်ဉာဏ်တည်းဟူသောဥကြိုလေးထက်မြက်အောင်တွေးရမယ်စနစ်ဒီစနစ်ပဲဒါပိညုတဉာဏ်ကိုမျှော်လင့်တောင့်တဒီပဲဖြစ်စေပိစေကဘောဓိဉာဏ်ကိုမျှော်လင့်တောင့်တဒီပဲဖြစ်စေဧကသဝကဘောဓိဉာဏ်မဟာသဝကဘောဓိဉာဏ်ကိုမျှော်လင့်တောင့်တဒီပဲဖြစ်စေရိုးရိုးပဂတိသဝကဘောဓိဉာဏ်ကိုပဲမျှော်လင့်တောင့်တဒီပဲဖြစ်စေသာသနာ့ဘဝင်ရောက်ပြီးရှင်ပြုတ်လာပြီးဆိုရင်တော့ဉာဏ်တည်းဟူသောဥကြိုကိုထက်မြက်အောင်တွေးရမယ်ကျင့်စဉ်ဒီကျင့်စဉ်မျိုးပဲဖြစ်တယ်နော်ကဲအဲဒီလိုဉာဏ်တည်းဟူသောဥကြိုကိုထက်မြက်အောင်တွေးတဲ့ကျင့်စဉ်ကိုဇောတိပါဠလွတ်လင့်လဲစနစ်တကျကျင့်လိုက်ကျင့်ပြီးတဲ့အချိန်ခါကျတော့ဘာဖြစ်လဲနော်အထာကောအနန္တကတ္တဘောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓအစီရူပတံပါဏိဇောတိပါဠိမနဝေအတ္တမတုပတံပါဏိဝေကလင်္ကေယထာပိရတဝိဟရိတဝယေနဗာရဏတိတေနဇာရိကံပက္ခမိအနုပဝေနဇာရိကံသရမန္တယေနဗာရဏတိတရဝတရိတတရသုတ္တအာနန္ဒကတဘောဘဂဝါရဟံသမ္မာသမ္ဗုဒ္ဓဘာနတိယဝိဟရတိဣတိပတ္တနေမိဂထာယေအာနန္ဒညီဝအာနန္ဒအထာခောထောအခါ၌အရဟံသမ္မာသမ္ဗုဒ္ဓအရဟံသမ္မာသမ္ဗုဒ္ဓအကုန်ရှင်ဖြစ်တော်မူသောကတဘောဘဂဝါဘုံတော်6ပါးတခင်ကတဘောရှင်တော်မြတ်ဖျားသည်ဇောတိပါဠိမနဝေဇောတိပါဠလွတ်လင်သည်အစီရူပတံပါဏိယရှင်ဟံပြု၍မကြာမြင့်မီအတ္တမတုပတံပါဏိလာခွဲခန့်ရှိလသောအတ္တမတုပတံပါဏိရှင်ဟံပြုပြီး၍လာခွဲခန့်ရှိလသောဝေကလိင်္ဂေဝေကလိင်္ဂရွာ၌ယထာပိရတမွေလျော်တော်မူသဖြင့်ကာလပါလုံးဝိဟရိတဝသရင်တော်မူ၍ယေနအကျင့်အရ၌ဗာရဏတိတိအဋ္ဌိရှိတော်မူ၏တေနထိုဗာရဏတိရှိရအရတော်သာရိကံခိဒေတာသာရိကိုဘက်ကမိဖက်ခွာကြွတော်မူခဲ့လေပြီကတ္တဗမြတ်စွာဘုရားဇောတိပါဠလွတ်လင်ရှင်ဟံပြုတ်ပြီလို့
Majami Sangayaka Adwinlabo, no? We got Linga Mamud Yaramudumia, the Rendon Bide Akabarnadi Bego Ki did that Sari, Chachira movie. A new Bobina Asinda Sari Ganki did that Sari Gotramana, let Jesaro Muga di Sido, let Jachiro Muga di Sido. Yina Ajaya Barnadi Barnadi Modi Atishi. The Dari to Barnadi Myodo Sayodo Muga Levi, as the Adenki did that Sari Jachila Barnadi Cycles, no? Dadra Dudan Dadra to Barnadi Ananda Niva Ananda to Barnadi. Arandama Dambudo, Arango Sinama Dambuda, Gosi Pidomudo, Gadaba Bagawa, Bono, Choba, the King Gadaba, Sinomia Piadi, Paranadia, Barnadi Mui, and Nihai. Idi Badani Migadaya, Idi Badana, Amiyada, Migra Ondo, we had it in those Sanida Musa Pipe, Parnadi Ani, Idi Badana, Amiyada. Migra Ondo, Madrino, Mure, Shika, Kiho, Yedi, Drogondo. Zambi and Yimpi, Gongima, the Sia, Gongindo, Biandea, Nea Filo, Dinialigo, Idi Badana, Yedi, Jari, Nea Sobi, Codwin Time. Eri Idi Badana, Amiyada, Di Migra Ondo, Mamia Sofia, Drindo, movie. Rindon like that, Chingajar of Pafile. Adodigo, Ananda, Gigi, Gadi, Raza, Gadaboki, Abagawa, Ranamana, Moda, Varanade, no Bado. Paranadia, we heard the Idi Badani, Migra Yedi, Ananda, Niva Ananda. Gigi, Gadi, Raza, Gadi, Dango, TV, Ocho, Minholi, Asida, Gigi, Minidi. Rahandama Damodo, Rango, Sindama, Damoda, Gosin, Pitamuda, Gadabaga, Bono, Choba, the King, Gadaba, Sinomia Piadi. Paranadi, Baranadi, Bido, and Obado, since Anobado Gira, since I have the Mudada. Paranadia, Barnadi, Bina, Idi, Bedene, Migraye, Idi, Bedena, Miara, Migra, Dohana, we heard a Gira, Drindo, Saniro, Mudada, Idi, Idoti, Adodi, Kojaga, Levi. Paranadigo, TV, Ocho, Milo, needed Gi, Minjiga. Arango Sindama Namuda, Gosin Pitamuda, Bono, Choba, the King Gadaba, Sinomia Piadi. Paranadigo, a Sinsaya, La Vido, Idi, Bedena, Amiyare, Migra, Ondo, Madrido, Nevi, so that it didn't Javi. Jalido, Palole. And Hako, Ananda, Gigi, Gadi, Raza, Bardani, Yanani, Yoza, Bidwa. Bardan Yana, Biru, Dawa, Badrihi, Yanihi, Barnadi, the Mezaraza, Lubawina. Kadabambagawanda, Damadam, Bodandanaya. Ananda, Jiva, Ananda, Tagato, Kanet. Gigi, Gadi, Raza, Gigi, Gadi, Raza, Gadi, dancing Gigi, Minidi. Badrani, Gong, Yanani, and the Goyosa Bidawa Gazi. Badran Gong, Yented, Biru, Dawa, Dazi. Badrehi, Yanihi, Gong, the end of it. Mahizara Zanubawena, Ijela Zadome Anuboki, Randamandamodara Goshi, Damandamoda Goshi Pidamudo, Kadavamaga, Wanda Bono Choba, the King Gadavasinomia Biago, Tadanaya Pumyoya Aloha, Barnadi, Mania, di Pachiga Levi. A gonzo Yenigo, season city. A gonzo Yentego W. C. Sibira Gigi, La Zado Menga Menati. Rango Sindamada Muda, Gosin Pitamure. Bono Choba, the King Gadaba, Sinomia Piago, Pumio, Groy, and Sobiro, Barnadi, Pachiga. No. Yawa Diga Yanada Bumi, Yanina Gandawa, Yana Bizarro Hidawa, Padigowa, Yina Gadaba Pagawa, Randamana Buddha, Dinuba Dingami. Uba Dingami, Gadaba Bagawanda, Randamanda Buddha, Wadidwa, Iga Mandani. Yawa Diga Jimia Lodo Yanada Yi Bumi, Doya, then Doya Trade and Yepodi Ati. Yawa Diga Tumia Lodo Ayado Dai or Yanina Yempi Kandava Dabi. Yana Yema Bizarro Hidawa Sinde. Bizarro Hidawa the Pans in the Padigowa taking that here. Yena Ajanai, Randamanda Moda, Rango Sindamanda Moda, Gosin Pidomuda, Gadababa. Bono Choba, the King Gadabasinomia Piadi Ati Sidomu, did not took Gadabasinomia Piasido, Muya Ayado, Uba Dingami, Anisa Kinga Levi. Uba Dingami, Dava, Anisa Kinga Levi. Randamanda Moda, Rango Sindamanda Moda, Gosin Pidomudo. Gadabamaga, one time Bono Choba, the King Gadabasinomia Piago. Abi Wadi Dawa, alone you desire Kobi.
Ega manda abi chauba loye the Yabada the Kuda Yanali Tanga Levi Siga Nilan Libo. No Yaranado Mago well Siga be solution. Siga Nilan the Kuba. No I wrote Inyama Gadaba Fiachinga Sali Bala Lule Yahan Jubi at Chinkama. You billion beijing tea to Bala, Buffalo de Lodos, Lawell, something the other. He tell you better be Tagaraga, nearly point her, no? Kula, Daraga, he Babi Zedwa, Ada Madabi, our day, Dava, Gadi, Madabi do not go now, but the Madi. Galet Dunga do go. She have you baby, a lagwell out of Maniga, the cause on Dogger message, me Baru, Bogadi, Yambiro, Madabu, Buffalo, Mania. A young girl, she figured she had beauty and Thomas to the Udije, my daughter said, fetching a trouble. Madabongo Arada for Sadi day off the Niafimbo, Nandra Oda Duka, the Mosna Taya, so that Nandra was near Duka Jima, Joan, on a young and Thomas to the Udije. Madabongo, we have been here and Bula, I've seen change up. Miba Regala, maybe that we Janla Lima to the knowledge, machine. Machine at the show, Miba Rega. To read on that figure, man. The young that she did that me figure, man, swing jet, who swing jet. Any dog a lady, give you and Yado of she and beauty and churching Commodore, Sangayla, cannot thank her. Dog he go, no? Toby Banda Suragana, Nazanadi, Sangaya, a dream has solution to be Beluka man, Tanga Belu, young man, they be Janjimu, Machiti. There are big good dominated, he that they wait that are not over the Nayade, Sinamaniri, Yang Edin, and do the work. Chidjan with Mugala de Biro, Machiti. Sangaya loud twino, she was, no? Here that didn't Nehona, but they had it. Mateji, she came, Lizahu, they biro Gonza, Madidevu, Mihi Devu, no? Gada Tani, and Navi over the Valia near my adapted at Mamu Leo, Mobio, but many checks that. Itagambana Galani, what did the Madabi, Badi, Don Lavandi Sangayala, name as Rosia, Miba, Nabaruga, and maybe that Migo Pumio, may swing, Pumio, Sangayala, Yahin. Yena did not go then no Bawangis, Dilo Sangayala, Pumio, Yani, Mibari, Madama people need it. So ye Mudoga, Yahale, Combabiro, David Vahin. But as Yuragana Zanadi, Sangayala, so in the way, Belo Gaindwayame, Surale, Nale Tobi. Damina de Arabic with that with that Zayadi. Yahangeri, Chendamini Nele, a gentleman, Sangayala, so of Chitobi, Kim and Robbie. Here he that didn't have Ritari, Mateji in it, chicken, Liza Hori, Consa Tinevi. Gadagatani, a bit of magic, now Ogandadi, Yolia, Niama, Willie of your nature move, see them. Diana of my new move, Machiro, no, popular, makes within a year, he king in a minute, one yard, no. That the man in the gun with the what they did, Adamada, what they did, Bagami, Tada. He's a guy allowed on Avia Dinia Mani Dine, look at what Sinomia Fiaga, no better, Moviro. Lagwe Canon, Sangayala. We got Linga, Sanaboma, Kidda, something, they don't know, Muya Pare. I didn't don't be there now. Sangaya be there, Singa, Barney back, he like a big meaning at left. Gadaba Pia, Barney be in the Brana, Migra, on don't say out the movie, the Ranger, Kunaga. A gown fit it, Yenisi. A gown fit it, Yenigo Gazi video, a gown fit it, Yemoma Desi video. Yenet, Body, near Atido, Yenet, Body. Yenet, Body, Yago, Jolon video, Yenet, Matwa. Madovella, Chijinal in Sokari, no? But the go what ye not got above forgot what Randa Madame Bodo de Luba de Gami. Yenet, Dodi, near Loda, Yenet, Dobido, Yemoga, Simbido, Chijinda Piatan, Dori, Tizagali, Mataja, no? Kugala, Punjam Magalan, you powder, Uri so Gaina, Wimby, the Punjam Public. Hola. Dodi, Yen Hodla. Yenema a dega fitted, Panajara, Punjam Win, Choja Pari. Yenema a Tomia Tani, Pale, as Edo Parola, no? And Gonza di Yenejaro, Uri so John and Mobido, when the cook it, no? Piarele Wendora, Jonele, Wendora.
ဒါဖြင့်ယင်ဖြင့်စိတဲ့စိတဲ့နေရာမစိတဲ့မစိတဲ့နေရာဘယ်နေရာတွေလဲနည်းနည်းလေးဘုသူကတော့ဒီနေရာပြောဖို့လိုလာတယ်နော်ဘုရားတို့မြေနဲ့ပတ်သက်ပြီးကုသိကတော့သာသနာမြေဆိုပြီးတို့ကတော့ဒီလိုဟောဟာရသုံးထားပါတယ်ရှစ်ခေတ်မှာကတော့သာပိကျမ်းကလာတဲ့စီကံကတော့ဒီသာသနာမြေဒီဗမာပြည်ကိုအထွတ်အဖြစ်ဗြိတိရှအစိုးရအုပ်ချုပ်မှပေါ်လာတဲ့စနစ်တစ်ခုသာဖြစ်ပါတယ်ဝိနည်းစည်းကမ်းအရာသတ်မှတ်တဲ့မြေမျိုးမဟုတ်ဘူးဝိနည်းစည်းကမ်းအရာကတော့မြေကိုပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်တဦးကအလှူရှင်တဦးကပေါ့ဒီမြေကိုကြောင်းတဲ့အရာအဖြစ်အနှင်းလှူဒန်းလိုက်တယ်။သံဃာလည်းသတင်းသုံးပြီးကြောင်းတဲ့အရာအဖြစ်လည်းအနှင်းလှူဒန်းလိုက်ပြီဆိုရင်ဒါဟာယဟန်တော်များသတင်းသုံးတဲ့မြေဖြစ်သွားပြီ။ကြောင်းတဲ့ဖြစ်သွားပြီ။အဲဒီကြောင်းတဲ့အတွင်းကိုစိကနိလန်လေးတွေဘုရားရှင်သတ်မှတ်ပေးထားတယ်။ဆိုကြပါစို့ဒီကြောင်းတဲ့တစ်ခုယဟန်နေသတင်းသုံးနေပြီကြောင်းအရာလည်းဖြစ်သွားပြီ။တခြားအာဂန္တုကိုယ်တော်ကဒီကြောင်းတဲ့ကိုဝိညာဉ်နဲ့ဝိညာဉ်ဘာလို့ရလဲကျောင်းဝရောက်ရင်ထီရုပ်သိမ်းရတယ်ဖဏချို့ရတယ်ယုံထားတဲ့တန်ခါကိုဖြတ်သိမ်းရတယ်ဖြတ်သိမ်းပြီးတဲ့အချိန်ကကြတော့မှသူကဖဏချွတ်ပြီးကျောင်းထဲဝင်ရတယ်ခုခေတ်ကတော့အဲ့ဒီရည်ကျင်းမှုတွေကတော်တော်လေးကွယ်သွားတော့တခါတလေတချို့အာဂန္တုကိုယ်တော်တွေဒီကျောင်းထဲဝင်လာပြီးဇောင်းတန်းတက်လျှောက်ကျောင်းပေါ်အထိဖဏကိုသိချစီးလာဟောအပေါ်အထိတက်စီးဟောသူစည်းကံကတော့ကျောင်းထဲမှာသတင်းသုံးနေတဲ့အာဝါတိကကိုတော်ကတဝါနှစ်ဝါလေးငါးဝါဆယ်ဝါရတဲ့ကိုတော်ဖြစ်ခြင်းလည်းဖြစ်ပါစေအာဂန္တုကိုတော်ဒီဝါတရားဝါတစ်ထောင်ရတဲ့မထေကြီးဖြစ်ခြင်းလည်းဖြစ်ပါစေသူများကြောင့်တဲ့ကိုဝင်ပြီဆိုလို့ရှိရင်ဝါယာနဲ့ထောင်နဲ့ခြေရှိခြင်းလည်းရှိပါစေဖဏချို့ဒါစည်းကမ်းဝိနည်းစည်းကမ်းထီမဆောင်ရဘူးဖဏမရှိရဘူးဖဏမရှိဘဲနဲ့ကြောင်းတဲ့ကိုဝင်ရတယ်ဖဏထီမဆောင်ဘဲနဲ့ကျောင်းထဲကိုဝင်ရတယ်ချွင်းချက်ကြီးတော့ရှိတယ်ဖဏနဲ့ကင်းပြီးတော့သွားနိုင်တဲ့စွမ်းအားမရှိဘူးကိလနာပုဂ္ဂိုလ်ဖြစ်တယ်ထီနဲ့ကင်းပြီးတော့သွားနိုင်တဲ့စွမ်းအားမရှိဘူးကိလနာမကြမ်းပါတဲ့ပုဂ္ဂိုလ်ဖြစ်နေပြီအဲဒီလိုပုဂ္ဂိုလ်မျိုးဆိုရင်တော့စီးစီးကခွင့်ပြုထားတယ်ဖဏနဲ့ကင်းပြီးမသွားနိုင်တဲ့စွမ်းအားမိမိမှာမရှိဘူးသွားနိုင်တယ်ထီနဲ့ကင်းပြီးတော့မသွားနိုင်တဲ့စွမ်းအားမိမိမှာမရှိဘူးသွားနိုင်တယ်သွားရင်ဒီကျောင်းထဲဝင်ချိုးရတယ်ထီရောရတယ်ဖဏချိုးရတယ်ဒီလိုဆိုမိုးရွာဖက်နဲ့လုံမလဲဟောရွာခြင်းလည်းရွာပါစေနော်ကျောင်းတွင်းကိုမြတ်စွာဘုရားထီခုနကအာဂန္တုကိုယ်တော်တစ်ပါးအနေနဲ့ဒီကျောင်းထဲကိုထီဆောင်ပြီးဝင်ဖို့